ဒုက္ခပေါင်းချုပ်ကိစ္စသည်တသက်နိုင်ငံတော်သမ္မတစီတိုင်ကြားတဲ့တိုင်ကြားချက်ကိုစစ်ဆေးပြီးတော့ဟိုတောင်းယူတောင်းခံဖို့ရထွက်တာဖြစ်တယ်။ဒေါက်တာအောင်စောကိစ္စသည်အာဂရိလိုက်စားမှုတိုက်ဖြတ်ရေးကော်မရှင်ကိုတိုင်ကြားတာဖြစ်တယ်။အာဂရိလိုက်စားမှုတိုက်ဖြတ်ရေးကော်မရှင်ကနေပြီးတော့ရေးယူဆောင်ရတာဖြစ်တယ်ပေါ့နော်။အဲ့တော့ဒီနှစ်ခုဖြစ်စဉ်အခြေခံအကြောင်းရင်းရလည်းမဆက်ဆက်ဘူး။ဟိုရေးယူကြိုင်တဲ့ဆောင်ရွက်တဲ့ဌာနကလည်းမတူဘူးပေါ့နော်။အဲ့တော့ဒီနှစ်ခုကမဆက်ဆက်ပါဘူး။မဝင်ရဘူးဆိုတာအဲ့ဒါလည်းကျွန်တော်တရင်နေကြတော့မေးကြည့်ပါတယ်မေးကြည့်တော့ဒီဝန်ထမ်းတွေကသူဆက်ယုံမှုဖြစ်တဲ့အတွက်သူတို့ဒီဆက်ယုံမှုပေါ်မှာထားရှိတဲ့ဟိုလေးစားမှုပေါ့နော်တန်ရောစင်းနဲ့သူတို့ဝင်းရကြရလို့သိရတယ်သိရတော့ဒါမှမဟုတ်တချို့လည်းဟိုရုံးချိန်ပေါ့နော်ရုံးချိန်အလုပ်ချိန်မျိုးဖြစ်နေတဲ့အခါကျရင်ထောက်ပြစရာတွေဖြစ်တယ်ဖြစ်တော့ကြတော့ကျွန်တော်တို့ကတော့ဝင်းရမှာမဝင်းရမှာဘူးလို့တော့ဟိုကျွန်တော်တို့ကတားတာစီတာမရှိပါဘူးသို့တော့ပြောဝန်ထမ်းတွေပေါ့နော်စီမင်းစည်းကမ်းနဲ့အညီဖြစ်အောင်တော့အစ်ဆက်မှုဝန်ကြီးဌာနကပန်းဆက်ပေါ့နော်အမြဲတမ်းတွေ့ဝင်သွားပြီးတော့ဝန်ထမ်းတွေကိုရှင်းပြတယ်ပေါ့အထူးသဖြင့်ဝန်ထမ်းစီမင်းစည်းကမ်းတွေရှင်းပြပြီးတော့ပြောတာလို့ကျွန်တော်သိရတယ်ပေါ့နော်ဒါကတော့ဟိုလိုမျိုးဖိအားပေးတာမရှိပါဘူးရေးယူမှုပေါ့နော်အဲဒီကိစ္စနဲ့ပတ်သက်လို့ BBI ဆက်ယုံဖြစ်စင်ပေါ့အဲ့တော့သူတို့ကော်မရှင်ကနေပြီးတော့အာဂရိလိုက်စားမှုတိုက်ဖြတ်ရေးကော်မရှင်ကနေကျွန်တော်နိုင်ငံတော်သမ္မတစီကိုပြီးခဲ့တဲ့စက်တင်ဘာလ6ရက်နေ့မှာတင်ပြပါတယ်ဒီတင်ပြချက်မှာတော့အထူးသဖြင့်အဓိကအဖြစ်ဒေါက်တာအောင်စောအပြင်ပေါ့နော်ဒီကိစ္စနဲ့ပတ်သက်လို့ကြီးကြပ်ကွက်ခဲ့ဖို့တာဝန်ပြက်ကွက်ခဲ့တဲ့ဟိုဥဆောင်ညွှန်ကြားမှုဥက္ကောပေါ့နော်အဲဥဆောင်ညွှန်ကြားမှုဥက္ကောကိုနိုင်ငံတော်သမ္မတရဲ့စီမံခန့်ခွဲမှုနီလန်းရထိရောက်တဲ့ပြစ်ဒဏ်ပေးဖို့ဆိုတော့သူကအဲ့လိုတွေးရှိတောင်းတင်ပြလာအထူးသဖြင့်ကတော့ဟိုသူ့ရဲ့စစ်ဆေးချက်မှာတော့အာဂရိလိုက်စားမှုတိုက်ဖြတ်ရေးဥပဒေရတော့ညှိစုံမှုတော့မရှိဘူးသို့တော့ကြီးကြပ်ကွက်မှုဖို့တာဝန်ပြက်ကွက်တယ်ပေါ့နော်တာဝန်ပြက်ကွက်တဲ့သူမှတော့တာဝန်ယူမှုတာဝန်ခံမှုရှိရမယ်ဆိုတဲ့အခါကိုတင်ပြရတာဖြစ်တယ်တင်ပြရတာဖြစ်တော့နိုင်ငံတော်သမ္မတရဲ့အုပ်ချုပ်မှုနီလန်းနဲ့ကျွန်တော်တို့ဟိုဥဆောင်နေကြမှုဥက္ကောကိုစက်တင်ဘာလ12ရက်နေ့မနေ့ရပဲကျွန်တော်တို့ယာတုမှာထုတ်ပယ်လိုက်ပါတယ်နောက်ချက်ကတော့ဒေါက်တာအောင်စောပေါ့နော်ဒေါက်တာအောင်စောကတော့ကျွန်တော်တို့ဟိုအာဂရိလိုက်စားမှုတိုက်ဖြတ်ရေးဥပဒေပုံမှန်56ရသူကတရားစွဲဆိုမယ်အဲ့ပေါ်မှာတော့သူတို့ကတော့ညှိစွန်းတယ်ပေါ့နော်ညှိစွန်းကြောင်းပေါ်တယ်တဲ့သူတို့တရားစွဲဆိုပါလေဆိုတော့ဒါကအာဂရိကော်မရှင်ရဲ့တင်ပြချက်ဖြစ်ပါတယ်နောက်တစ်ခုကတော့ကျွန်တော်တို့ကဟိုခုနပြောသလိုပေါ့နော်ဒီပေါ်မှာဒီဆက်ဆက်တဲ့ဝန်ထမ်းတွေကိုအစိုးရအနေနဲ့ဟိုပွင့်လင်းပြောရရင်ကာပါပေးတာတို့ဘာလို့ဝေဖန်ကြရလဲရှိတယ်အဲ့ပွင့်လင်းပြောရရင်တော့ဟိုကျွန်တော်တို့အစိုးရအနေနဲ့ဒီလိုမျိုးဆက်ဆက်ပတ်သက်တဲ့ကိစ္စလူတွေနဲ့ပတ်သက်လို့အစိုးရအနေနဲ့တည်ရတာနဲ့ဖုံးပြကြတာမျိုးပေါ့နော်အဲ့ဘက်ကနေတော့ကာကွယ်ပေးတာမျိုးမသိကြိုးကြွန်ပြုတာမျိုးလုံးဝမရှိဘူးအဲ့လိုလည်းလုံးဝမလုပ်ပါဘူးဆိုတာလေးပြောချင်တယ်ကျွန်တော်တို့အစိုးရအနေနဲ့ကတော့တရားဥပဒေစိုးမိုးရေးဒီကဖြစ်ပါတယ်ဒါကတော့အစိုးရရဲ့ဟိုခိုင်ခိုင်မာမာခိုင်ဆွဲထားတဲ့မူဖြစ်တယ်အဲ့တော့တရားအာဂိလိုက်စားမှုတက်ဖြတ်ရေးကော်မရှင်ဥပဒေပေါ့နော်ဥပဒေနဲ့ညီကော်မရှင်ကိုဖွဲ့တယ်ကော်မရှင်ကိုမန်ဒိတ်ပေးထားတယ်ကော်မရှင်ကတိတိကျကျလုပ်ဖို့လိုတယ်တိတိကျလည်းလုပ်နေပြီပေါ့နော်လုပ်တဲ့အတွက်တိတိယယောက်အပြစ်ပေးရေးယူမေးရတော့သူ့ရဲ့ညီဆွန်ခြင်းမညီဆွန်ခြင်းပုံမှာမူတည်တယ်ဖြစ်ပွားခဲ့တဲ့ဖြစ်စဉ်နဲ့ပတ်သက်လို့ဟိုပြောရရင်တော့ဒီကိစ္စရဲ့နဲ့ပတ်သက်လို့အသေးစိတ်စစ်ဆေးဟိုမေးမြန်းတာကတော့အာဂရိလိုက်စားမှုတိုက်ဖြတ်ရေးကော်မရှင်စစ်ဆေးမှုချုပ်လို့ပါတော့နောက်သူတို့ဗုဒ္ဓထိုင်တာရှိတယ်အဲ့တော့ဒီဖြစ်စဉ်တွေကိုမေးမြန်းဖို့ကတော့အာဂရိလိုက်စားမှုတိုက်ဖြတ်ရေးကော်မရှင်တာဝန်ရှိသူတွေကိုမေးဖို့လိုတယ်အဲ့တော့ဒီဥမာလွတ်တော်ကိုယ်စားလှယ်နဲ့ပတ်သက်လို့ဘလို့စုံစမ်းစစ်ဆေးလို့ဘလို့အတွေ့ရှိတယ်ကျွန်တော်တို့မသိဘူးဥမာဝန်ကြီးနဲ့ပတ်သက်လို့ပေါ့နော်ဘလို့ဆိုတာအသေးစိတ်တော့ကျွန်တော်တို့မသိဘူးအကြမ်းများတော့သိတယ်ညီဆွန်းချင်းမညီဆွန်းချင်းဆိုတာအာဂရိလိုက်စားမှုတိုက်ဖြတ်ရေးကော်မရှင်ရဲ့စစ်ဆေးချက်ပေါ်မှာမူတည်တယ်အဲ့တော့ဝန်နိုင်ငံဝန်ထမ်းကြရင်တော့ဒီလိုမျိုးဖိပြီးတော့စော်ထက်လိုက်တယ်ဟိုကျွန်တော်လည်းတွေ့ပါတယ်ဟိုခတ်ဟိုတချို့ကိုယ်စားလှယ်ကြတော့ခံဝင်ထိုးခိုင်းတယ်စသည်ဖြစ်ပေါ့နော်ဒါမျိုးတွေဝေဖန်မှုနဲ့ပတ်သက်လို့တော့အာဂရိလိုက်စားမှုတိုက်ဖြတ်ရေးကော်မရှင်ရဲ့လုံဆောင်ချက်တွေနဲ့တိုက်ရိုက်ပတ်သက်တဲ့အတွက်သူတို့ပဲမေးပါသူတို့ဖြေပါလိုက်မယ်ပါ